ညောရှာရင်ထင်ပါလေရဲ့ကျန်လာမဲ့ရက်ကိုတွက်ခါဆိုလက်ရည်ချိုးဓမောနောက်တစ်ဆောင်ပြင်းဖြင့်မောင်ပြန်ရင်ပြင်းတော့ဆိုမာရန်စာများရေးကိုမလို့ခါကားခွန်ချိုးတာပါလိမ့်မဲ့ရွှေကြီးညောမနဲ့လာမလားဆိုနေ့လည်းရောက်မှလားဆိုညနေချိန်လာမလားညများနေရမလို့မနဲ့လာမလားဆိုနေ့လည်းရောက်မှလားဆိုညနေချိန်လာမလားညများနေရမလို့သူနာနေရကိုမေးသွားတာသာကြွေလို့မေးလို့ရမေးဖြစ်ကြလိမ့်မယ်ဝဲပြူမောင်ပြန်ရောက်ချိန်ကိုညောတဲ့လူပြို့မာရန်စာများရေးဖို့မလို့ခါကားခွန်ချိုးတာပါလိမ့်မယ်ရွှေကြီး